แกอารมณ์เวมิงล่ะป่ะจนเราป้าจีเว็บဖြစ်ပါတယ်ဒီနေ့ကျွန်တော်ကျွန်တော်ဖန်တွေကိုကျွန်တော်တုံးတောင်းနဲ့တုံးထောင်အကောက်တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးခြင်းနဲ့ဆိုတော့ဒီအကောက်ကကျွန်တော်တို့မြန်မာငွေတုံးတောင်းတုံးထောင်ချက်ပဲဖြစ်ပါတယ်ဗျဘရာတို့အနေနဲ့ဒီအကောက်လေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Viber phone number နဲ့ Facebook page ကို ကျွန်တော် video description အောက်မှာကျွန်တော်ချပေးထားမှာဖြစ်ပါတယ်လာရောက်ဆက်သွယ်ပြီးမှဝေယူနိုင်ပါတယ်မိုဘိုင်းနဲ့ကြမ်းတိုင်းမှာဝေယူခြင်းတဲ့တူတွေလည်းကျွန်တော်စီမှာလာရောက်ဝေယူနိုင်ပါတယ်တကယ်ကောက်ကိုစိတ်ဝင်စားတဲ့ဆိုရင်တော့ထုံးစံတိုင်းကျွန်တော်စီမှာလာဝေယူလို့ရပါတယ်ဆိုတော့ကျွန်တော် video လေးကိုအားပေးတဲ့ကြိုက်နေတဲ့သက်သက်ဆိုရင်like and subscribe လေးလုပ်ပေးပြီးကျွန်တော်တောင်းဆိုပါတယ် Wi-Fi နဲ့ကြည့်နေတဲ့ brother တို့အနေနဲ့လည်းကျွန်တော်ကို VPN နဲ့ခံပြီးမှကြည့်ပေးဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်ဆိုတော့ဒီမြန်မာငွေ 3,000 အကောက်မှာကျွန်တော်တို့ဘာတွေပါမလဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်ရအောင်ဖြစ်ပါတယ်ဒီမှာကျွန်တော်တို့ high rank က star 89နော်ကျွန်တော် high rank က အရင်မြင့်နေအီမိုတယ် ရောက်ခံနေပါနော် ဆိုတော့ကျွန်တော် skin ကတော့ 122 កောင်ရှိမယ်ကျွန်တော် hero ကတော့ 90 ရှိမယ်ပေါ့နော် ဒါကျွန်တော် win rate ဖြစ်ပါတယ်ပေါ့နော်ဒါကျွန်တော်တို့အာပွဲစုစုပေါင်း win rate တွေဖြစ်ပါတယ်ကျွန်တော်ဒီမှာ profile နဲ့ကတော့အရင်လာတယ်ပေါ့နော်ကျွန်တော် profile နဲ့အရင်လာတယ် hashtag ရဲ့ကျွန်တော်တို့ dragon theme skin နဲ့ဆိုတော့ share ပဲပေါ့နော် So, you know, don't down, don't down, and a cow, so ready a cow or basking a palm, as you know, brother to the chair, Gia. Tara, you know, no more skin in Pipare, no more skin in all, tons and time, eh? Joe Drama Pipare. You know, you know, who fry a volatile skin, you know, we are my own. ဒါတော့ကျွန်တော်လေလာရဲ့ကျွန်တော်ဘလက်ဇင်စကင်မဖြစ်ပါဘူးတော့ကျွန်တော်အီပစ်စကင်ဖြစ်ပါတယ်ထိုင်းလီမိတက်တော့မဟုတ်ပါဘူးပေါ့နော်ဒါပေမဲ့ဒီဘလက်ဇင်စကင်ကတော့တော်တော်မိုက်ရတယ်နော်ဒါကျွန်တော်အပရိုဖိုင်မှာရှိတဲ့အစတိုင်းစကင်ဖြစ်ပါတယ်ဒါတော့ကျွန်တော်တခြား ပြရှင်ဒါတခြားစီဇန်စကင်နဲ့ကျွန်တော်ပါမှာဖြစ်ပါတယ်ရိုဂျာထရန်စဖော်မာပါမယ်ကျွန်တော်လက်စလီရဲ့စတားလိုက်ပါမယ်ကျွန်တော်ဂျိုဟဲရဲ့ MSC 2019လောက်မှာဒီအစကင်နဲ့ပါတယ်ပြကျွန်တော်ကရီနာရဲ့ကေလေးပါမယ် ဆိုတော့ဒါတော့ကျွန်တော်တို့အမ်ဘလန်ကိုတစ်ချက်သွားကြည့်ကြမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီအမ်ဘလန်ကပါအမ်ဘလန်နဲ့ပါမယ်ဘေးအမ်ဘလန်တော့ထုံးစံအတိုင်းမှာအော်မတ်ပါနော်အမ်ဘလန်တော့အော်မတ်ပါဒီကောမန်အမ်ဘလန်က60ပြည့်ဖို့တစ်ခုပဲလိုအပ်တယ်ပေါ့နော်ဆိုတော့အော်မတ်အလုံးအော်မတ်ပါဒါတော့ကျွန်တော်တို့ notification အဖက်တွေပဲဖြစ်ပါတယ်ပေါ့နော်ဒါ So, ဒါတော့ကျွန်တော်တို့ emote တွေပေါ့နော်ကျွန်တော်တို့ဒီမှာ emote တွေလည်းနည်းနည်းများမယ်ပေါ့နော်အများကြီးစားတဲ့အောင်မဟုတ်ဘူးね
ကျွန်တော်ဒီအကောက်ကိုကျွန်တော်စိတ်ဝင်စားတယ်ဆိုရင်တော့ထုံးစံအတိုင်းပဲကျွန်တော်ရဲ့ Viber phone number နဲ့ကျွန်တော်ရဲ့ပါဂျီ Subscribe to the channel. Thank you so much.